အားလုံးပဲမင်္ဂလာပါရှင် Global Uni Choice International ကနေပြီးတော့ကြိုဆိုလိုက်ပါတယ်ရှင်အခုဆိုရင်ညီမတို့ရဲ့ Global Uni Choice International မှာ BMC လို့ခေါ်တဲ့ Business Model Canvas သင်တန်းလေးကိုဖွင့်ခဲ့တာ3ရက်မြောက်ရှိသွားပြီပေါ့နော်အဲ့ဒီ Business Model Canvas သင်တန်းလေးကိုတက်နေတဲ့အမကိုဒီသင်တန်းလေးရဲ့ experience တွေဘယ်လိုနေလဲဆိုတာကို interview လုပ်သွားမှာဖြစ်ပါတယ်ရှင်မင်္ဂလာပါရှင်မမင်္ဂလာပါဟုတ်အမရဲ့နာမည်လေးရဲ့အလုပ်ကိုင်လေးရဲ့မိတ်ဆက်ပေးပါဦးရှင်အမနာမည်ကတော့တီတီမိုးပေါ့နော်ဒီလုံနေရတော့ digital blogger တွေရောင်းနေပေါ့နော် line ပေါ်ကနေ online shop လုပ်တဲ့လူတွေပါရဲ့အတွက် mic တွေ light တင်နေရောင်းနေပေါ့ဟုတ်ကဲ့ရှင်အမဒီ business model canvas ဒီသင်တန်းလေးကိုဘယ်လိုသိပြီးတော့ join ဖြစ်တာလဲရှင်အရင်ကဆရာနဲ့ပေါ့နော်ဒီ wireless mic တွေပါ light တင်နေဆရာဆိုင်လာဝယ်ဘူးတဲ့အဲ့ဒါနဲ့စသိရပေါ့နော်ပြီးတော့ဒီနေ့ဖွင့်မယ်ဆိုတော့ join ဖြစ်တာပေါ့ဟုတ်ကဲ့ရှင်ဒီသင်တန်းလေးမှာအခုသင်တာ3ရက်မြောက်ပေါ့နော်အဲ3ရက်မြောက်သင်ခန်းစာတွေထဲမှာမမတ်ရဖြစ်နေတဲ့သင်ခန်းစာတွေရောရှိလားရှင်အဲ့လိုတော့ရှိရပေါ့နော်အရင်ကဆိုရင်ဒီလိုပဲဒီ customer target မရှိဘူးကိုယ့်အနေကိုကြိုက်တော့ရောင်းတယ်ဒီ line ပေါ်မှာ Facebook မှာ post တင်တယ်အခုဆရာတင်နဲ့လာတက်လိုက်တဲ့အချိန်မှာ customer target ကိုဘယ်လိုထားရမလဲပြီးလို့ရှိရင်ဒီခွဲခြားတတ်ထားတယ်ပေါ့နော်အဲ့လိုလေးတော့အကုန်လုံးတော့သိသွားတယ်ပေါ့ season လေးကြလေးဟုတ်အဲ့ဆိုရင်အခုဒီသင်တန်းလေးကိုတက်လိုက်ရတော့အမအတွက်ဘယ်လောက်ထိအကျိုးကျေးဇူးရှိသွားလဲရှင်ဒီလုပ်ငန်းကိုပေါ့နော်အရင်ကဒီဖြစ်တယ်လို့လည်းပဲနေရကနေဆရာတင်တန်းတက်လိုက်တဲ့အချိန်မှာဘယ်လိုလေးစနစ်တကျပြန် run လုပ်ရတယ်အဲ့ဒါလေး update လုပ်လို့ရတယ်ပေါ့နော်ပြီးလို့ရှိရင်ကိုကပြန်စီစစ်ပြီးတော့ဒီစည်ရင်းပိုင်းတွေကစာပါတွေကစအကုန်ပေါ့နော်ဒီ business model ဆွဲတက်သွားတယ်ပေါ့ဟုတ်ဒီသင်တန်းလေးကိုရောအမရဲ့အခုကိုပိုင်လုပ်ငန်းမှာဘယ်လောက်ထိအသုံးချနိုင်မယ်ထင်လဲရှင်ဒီအတိုင်းတာတစ်ခုတည်းတော့တုံးချနိုင်မယ်လို့တော့ထင်ပါတယ်လောဆိုတော့လုပ်ကြည့်ရအောင်မယ်ပေါ့နော်ကိုကတော့တည်သွားပြီးတော့လက်တွေ့အသုံးချကြည့်ရမယ်ပေါ့ဟုတ်ဒီကိုပိုင် business လုပ်နေတဲ့သူတွေအတွက်ရောဒီ business model canvas တင်တန်းလေးကဘယ်လောက်ထိအကျိုးရှိနိုင်မယ်လို့အမအနေနဲ့မြင်လဲရှင်ဒီတင်တန်းကစီစဉ်နေကြလေးနေပေါ့နော်ပြီးတော့ customer target ကလည်းဟိုချိန်လို့ရပြီပြီးလို့ရှိရင်ဆရာဆွဲပေးတယ်လို့ပေါ့နော် business model အဲ့လိုမျိုးဘယ်အချိန်မှာအချိန်နေနဲ့အချိန်ခါလိုက်ကိုဘယ်လိုဆွဲရမယ်ဆိုတာအစားသိသွားတယ်ပေါ့နော်အဲ့လိုအသေးစိတ်ကအစားသိသွားစေတယ်ပေါ့အဲ့ဆိုရင်အမအတွက်ဒီသင်တန်းလေးကိုတက်ပြီးတော့မလုပ်ငန်းမှာလည်းဒီထက်ပိုပြီးအောင်မြင်အောင်လို့အကျိုးရှိရှိအသုံးချနိုင်ပါစေလို့ညီမတို့ Global Uni Choice International ကနေပြီးတော့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်ဟုတ်ကျေးဇူးတင်ပါတယ်တေချာလေးစနစ်တကျလေးနဲ့ပေါ့နော်တေချာလေးသုံးနိုင်မယ်လို့လည်းအမယုံကြည်ပါတယ်ဟုတ်ကဲ့ရှင်ဟုတ်ကြည့်ပြီးလို့ရောတက်ရောက်ပြီးလို့ကျေးဇူးပါရှင်